သမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဟာမြောက်ကိုရီးယားကိုပြင်းထန်စွာပစ်တင်ရှုံချခဲ့ပြီးအရေးယူပိတ်ဆို့မှုအသစ်တွေလည်းပြုလုပ်သွားမယ်လို့ဧပြီလ20ရက်နေ့မှာသဘောတူခဲ့ကြပါတယ်လုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဟာမြောက်ကိုရီးယားကိုနျူကလ িয়ার စမ်းသပ်မှုတွေထပ်မံလုပ်ဆောင်ခြင်းမပြုဖို့တညီတညွတ်တဲ့သဘောတူထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်မှာတောင်းဆိုခဲ့ပြီးမြောက်ကိုရီးယားရဲ့ဒုံးကျည်စမ်းသပ်မှုတွေကလည်းဒေသရင်းမှာတင်းမာမှုတွေပုံမမြင့်တက်စေတယ်လို့လည်းပြောဆိုခဲ့ပါတယ်။မြောက်ကိုရီးယားကလုပ်ဆောင်ခဲ့တဲ့ဒုံးကျည်စမ်းသပ်မှုတွေအတွက်လည်းအရေးယူပိတ်ဆို့မှုတွေပါဝင်သိတာထင်ရှားတဲ့အရေးယူမှုတွေကိုလုပ်ဆောင်သွားမယ်လို့လုံခြုံရေးကောင်စီကခြိမ်းခြောက်ခဲ့ပါတယ်။နောက်ထပ်အရေးယူပိတ်ဆို့မှုအသစ်တွေထပ်မံလှုပ်ဆောင်မှုလိုအပ်ပါကလည်းလှုပ်ဆောင်သွားမှာဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်နီတီဟာလီကသတင်းထောက်တွေကိုပြောခဲ့ပါတယ်။အမေရိကန်ကတင်သွင်းခဲ့တဲ့အခုမူကြမ်းမှာဆွေးနွေးပွဲတွေကနေတဆင်ငြိမ်းချမ်းစွာအပြေရှာဖို့ဆိုတဲ့စာကြောင်းထဲပို့ရုရှားကတောင်းဆိုခဲ့ပြီးအမေရိကန်ကလည်းသဘောတူခဲ့ပြီးတော့နောက်ဆုံးအပိုင်းမှာပါဝင်ခဲ့တယ်လို့သိရပါတယ်။အစောပိုင်းကထုတ်ပြန်ခဲ့တဲ့ထုတ်ပြန်ချက်ကိုမြောက်ကိုရီးယားရဲ့မဟာမိတ်ဖြစ်တဲ့တရုတ်ကထောက်ခံခဲ့ပေမဲ့လည်းရုရှားကတားဆီးခဲ့တယ်လို့သိရပါဗျ။ဒီနေ့တရတာပြီးဆုံးသွားတဲ့အချိန်မှာတော့မြောက်ကိုရီးယားအရေးဟာပြဿနာတစ်ခုဖြစ်တယ်ဆိုတာကိုသိရှိလက်ခံခဲ့ကြပါဗျ။လုံခြုံရေးကောင်စီမှရှိတဲ့ဘယ်နိုင်ငံမှမြောက်ကိုရီးယားရဲ့တပ်မှန်စမ်းသပ်မှုတွေကိုမမြင်တွေ့လို့တော့ပါဘူးလို့ဟာလီကပြောခဲ့ပါဗျ။